မင်္ဂလာပါခင်ဗျာ MCN သတင်းဌာနကနေပြီးတော့အစီအစဉ်တင်ဆက်ပေးနေတဲ့ BB ဆိုင်ရာတရားရုံး ICJ နဲ့မြန်မာနိုင်ငံဆိုင်ရာအထူးအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ဒီကနေ့အစီအစဉ်မှာဆိုလို့ရှိရင်တော့ဗောနော်ကျွန်တော်တို့လာမယ့် January 23ရက်နေ့မှာဆိုလို့ရှိရင်ဗောနော်မြန်မာနိုင်ငံပေါ်ဟိုဒါဂမ်ဘီယာနိုင်ငံကနေပြီးတော့ဒါတရားစွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးတော့ဒီနယ်သာလန်နိုင်ငံတဟိတ်မြို့မှာရှိတဲ့ဒါ ICJ တရားရုံးကနေပြီးတော့ဆုံးဖြတ်ချက်တွေချမှတ်ဖို့ရှိနေပါတယ်ခင်ဗျာအဲဒီလိုမျိုးဒါဆုံးဖြတ်ချက်တွေချမှတ်ဖို့ရှိနေတဲ့အခြေအနေမှာဗောနော်မြန်မာနိုင်ငံအနေနဲ့ဘလို့မျိုးအနေအထားမျိုးနဲ့ဒါရင်ဆိုင်ရဖို့ရှိနေမလဲအဲ့ဒီဆုံးဖြတ်ချက်တွေကြောင့်ပေါ့နော်ကျွန်တော်တို့တိုင်းပြည်အတွက်ကိုဘလို့မျိုးဒါနိုင်ငံရေးအရာတက်ရောက်မှုတွေပေါ်ပေါက်လာနိုင်မလဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါနော်ဝေးနိုင်ငံအခြေစိုက်ပေါ့နော်လူခွင့်ရေးရှင်းနေတူဖြစ်တဲ့ဟူမင်းလွင်ဦးကိုကျွန်တော်တို့ဆက်သွယ်ပြီးတော့အမြင်များတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဆရာမင်္ဂလာပါဆရာခင်ဗျမင်္ဂလာပါဗျာမင်္ဂလာပါဟုတ်ကဲ့ပါဆရာကြီးဆိုတော့ဆရာကြီးပထမဦးဆုံးမေးခွန်းအနေနဲ့ကတော့ဆရာရဲ့အဲလာမယ့် January 23ရက်နေ့မှာဒါချမှတ်မယ် ICJ ကချမှတ်မယ်ဒီဆုံးဖြတ်ချက်ဟာပေါ့နော်ကျွန်တော်နိုင်ငံပေါ်ဟိုဂမ်ဘီယာနိုင်ငံကနေပြီးတော့ဆွဲဆိုထားတဲ့ဒီအမှုကြီးတစ်ခုလုံးရဲ့ပေါ့နော် process အဖြစ်ဆိုလို့ရှိရင်ဘယ်အစိတ်အပိုင်းဘယ်အဆင့်မျိုးလောက်ကိုရောက်ရှိနေတယ်လို့ဆရာတို့အနေနဲ့ဆိုရင်သုံးသပ်ထားတာမျိုးရှိပါမလဲခင်ဗျာဒါလေးကကျွန်တော်စသီးလိုပါတယ်ခင်ဗျာဆရာကျွန်တော်တို့ဒီ ICJ တရားရုံးမှာဂမ်ဘီယာကနေပြီးတော့မြန်မာနိုင်ငံပေါ်ဆွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးတော့အမှုစစ်တဲ့အဆင့်ကိုမရောက်သေးပါဘူး။အဲ့တော့အမှုစစ်တဲ့အဆင့်ကိုမရောက်သေးဘဲနဲ့အခုဒီအမှုစစ်ဆေးကြားနာခြင်းမပြုခင်မှာပနာမကြားပြအမိန်ပေါ့နော်။အဲ့ဒီဥစားတာဝရန်ကျွန်တော်ဥပမာလို့ပြောမယ်ဆိုရင်တော့တာဝရန်ပေါ့ဗျာ။အဲ့ဒါထုတ်ပေးဖို့အတွက်လျှောက်ထားတဲ့ကိစ္စကိုအမိန်ချမှတ်မှာဖြစ်တယ်။အဲ့တော့အဲ့ဒီတာဝရန်လူမျိုးကြားပြအမိန်လျှောက်ထားတဲ့ကိစ္စရမှာဘာတွေပါလဲဆိုတော့ကအစိုးရပြောတော့ကျွန်တော်တို့ခင်းဖြစ်ပွားစဉ်မှာဖြစ်ပျက်ခဲ့တဲ့တပ်ဖြတ်မှုတွေပြစ်ခတ်မှုတွေနောက်ပြီးတော့တစ်ဖက်ကဆွဲဆိုထားတဲ့မရင်းကျင့်နေဆိုတဲ့ကိစ္စရတည်းတည်တည်ခံပစ္စည်းတွေဖြောက်ပြက်တယ်ဆိုတဲ့ကိစ္စရတည်းနေအိမ်တွေမီးရှို့နေတဲ့ကိစ္စရတည်းဒါတွေကိုရပ်ဆိုင်ပြီးဖို့နောက်ပြီးတော့တည်တည်ခံထောက်ထားတွေမဖြည့်ဆည်းဖို့နောက်ပြီးတော့ပြမှုကျူးလွန်တဲ့ကိစ္စရပ်တွေကိုဆက်လက်မကျူးလွန်မှုကြားပြအမိန့်တရားချမှတ်ပေးဖို့တောင်းဆိုထားတဲ့ကိစ္စရပ်ဖြစ်ပါတယ်အဲ့တော့အမှုကြီးတမှုလုံးနဲ့တော့ဘာမှသက်ဆိုင်တဲ့ကိစ္စရပ်မဟုတ်သေးဘူးလို့ကျွန်တော်တို့သိရပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့ဆရာကြီးကျွန်တော်တို့ဒါနှစ်နိုင်ငံပေါ့နော်ကျွန်တော်တို့ဒါဂမ်ဘီယာနိုင်ငံဘက်ကရှောက်လွဲတောင်းဆိုထားတဲ့အချက်တွေကခုနကတော့ဆရာရှင်းမပြောထားတဲ့အချက်တွေအပါအဝင်ပေါ့နော်အချက်ပေါင်းဒါ6ချက်လောက်ရှိတယ်လို့ကျွန်တော်တို့ဒါအကြံဉာဏ်မှတ်ယူထားပါတယ်ဆရာပြအဲ့လိုပဲဒါမြန်မာနိုင်ငံဘက်ကဆိုလို့ရှိရင်လည်းအချက်2ချက်ပေါ့နော်အတိုင်းနိုင်ငံပုဂ္ဂိုလ်အနေနဲ့အမှုကိုပယ်ဖြတ်ပေးဖို့နဲ့ဂျာပြန်ဆုံးဖြတ်ချက်တွေမချမှတ်ဖို့ဆိုတဲ့ဟာမျိုးကိုတောင်းဆိုထားတာကိုကျွန်တော်တို့သိရတယ်ပေါ့နော်ဆရာဆိုတော့ဒီဆုံးဖြတ်ဒီတောင်းဆိုချက်တွေတဲကပေါ့နော်ဘလို့ပပုံမျိုးတွေများဒါ ICJ တရားရုံးအနေနဲ့ဆုံးဖြတ်လာနိုင်ခြေတွေကိုဆရာတို့အနေနဲ့မှန်းဆလို့ရမလဲဗျာဒါကျွန်တော်တို့တရားခွင်တွင်ကြားနာမှုတွေအပေါ်ထောက်ရှုပြီးတော့ပေါ့နော်ဆရာအဲ့ဒီဟာမှာလဲဆရာအမြင်သုံးသပ်ချက်လေးသိလိုပါတယ်ခင်ဗျာဆရာအဲ့တော့အစိုးရပြောတဲ့အချက်6ချက်ပေါ့နော်တောင်းဆိုတဲ့အချက်6ချက်ကဘာတွေပေါ်မှာမီတီပြီးတော့ဖြစ်လာလဲဆိုတာကိုကျွန်တော်တို့ပြန်ကြည့်ရင် International Independence Fact Finding Mission နောက်ပြီးတော့တခါကျွန်တော်တို့ကုလသမဂ္ဂလူခွင့်ရေးအထူးကိုယ်စားလှယ်ရန်ဟီလီရဲ့ report เนาะအဲ့ဒီပုံမှာအခြေခံပြီးတော့ဒီအချက်6ချက်ကိုတောင်းဆိုလာတာဖြစ်တယ်အဲ့တော့မြန်မာနိုင်ငံဘက်ကလည်းအကုန်လုံးကိုဘူးခံပြီးတော့ညင်းတဲ့ကိစ္စရမျိုးတော့မဟုတ်ဘူးပြည်ပကဖြစ်တဲ့အချိန်မှာနှစ်ဖက်ပြစ်ခတ်မှုတွေရှိတယ်လူသေဆုံးမှုတွေရှိတယ်ဒါတွေကိုတော့ကျွန်တော်တို့အတိုင်းမြန်မာကိုယ်တိုင်ကလည်းပြောပြထားတယ်ကျွန်တော်တို့ဘက်ကလည်းတမလောရဲကင်းစခန်းနေအတိုက်ခံရတယ်နောက်ပြီးတော့တခါဟိန္ဒူလူမျိုး120ကျော်လောက်အာဇာရဲ့တပ်ဖြတ်မှုကိုခံရတယ်စတာတွေကိုကျွန်တော်တို့တင်ပြခဲ့တာတွေရှိတယ်အဲ့တော့ facts finding mission ကကျွန်တော်တို့ဘယ်လောက်အထိ reliable ဖြစ်လဲဟိုအားကိုအားထားဖြစ်တယ်လဲဆိုတာကျွန်တော်တို့ပြန်ကြည့်ဖို့လိုလာတယ်အဲ့တော့ facts finding mission ကိုကျွန်တော်တို့ဘဝပြည်ရနေပြီးတော့လက်ခံပူပေါင်းဆောင်ရွက်ခြင်းမပြုအဲ့တော့အဲ့လိုပူပေါင်းဆောင်ရွက်ခြင်းမပြုတဲ့အခါကျတော့ကျွန်တော်တို့ဘင်္ဂလားဒေ့ရှ်မှာရှိတဲ့ဒုက္ခသည်စခန်းကလူတွေကိုသူတို့အင်တာဗျူးလုပ်တယ်တွေ့ဆုံမေးမြန်းခြင်းတွေလုပ်တယ်နောက်တစ်ခါထိုင်းနိုင်ငံမှာရှိတဲ့ရိုဟင်ဂျာတွေကိုတွေ့ဆုံမေးမြန်းခြင်းလုပ်တယ်နောက်ပြီးတော့တစ်ခါမလေးရှားနိုင်ငံကရိုဟင်ဂျာတွေကိုတွေ့ဆုံမေးမြန်းတာတွေလုပ်တယ်နောက်စိတ်ဝင်စားဖို့ကောင်းတာ UK မှာရှိတဲ့ရိုဟင်ဂျာတွေကိုတွေ့ဆုံမေးမြန်းပြီးတော့အဲ့ဒီအချက်အလက်တွေပေါ်မှာမူတည်ပြီးတော့ Facts Finding Mission ရဲ့ report ကိုထုတ်ပြန်တာဖြစ်တယ်
เนาะนับพี่รอดีกาโอไอซีสาเรนไหนงานนี้กันนี่พี่รอดีโกเซเลนี่เนี่ยที่อาศัยส่วนไหนก็ชิมชิสุรากาเลยจันโอเทพเป็นสินสามัคคีสาพิเดอะไรกิจสัญญาผมมามุติพี่รอในงานโอไทม์งานปกุกันนี่พี่รอดีมุกโยตึงพี่บุตรสุดาเลยจันโอตีอะไรบางทีเราเลยสุรศรีไม่ก็อาณาเทมาเป็นว่าดิสก้าสวยเลยสุรศรีเนาะแต่จันโอรู้เลขาเมตัยน่าชี เป็นว่าดิสมาหุบเนี่ยดีโอไอซีเอโอไอซีเอโกเซเลบิกัมบียากันนี่วิโรติอาสเวเลกิซายเตียสเวบิโรน่ามาจากเกมาเวโอไอซีเอนี่วิโรกัมบียาในงานกูดอลลาร์นั่นเสียชาวต่างกูนี่เปรียกิซายดีดาริโกจันนารูดีนับเป็นจานามูรีโลเดคามาเต็มเปียชาวเลเกบีดาริพิเตอร์แล้วเตียตุจีเรนี่เนี่ยดีซีมันก็อาณาเป็นจายามูชีเรมิชิบู นับไปเรื่อยๆที่เจนโนไซส์นุ่มยุ่งต้องตามจับมือกูยิ้วเฉยชี้ชี้จุลน่าเข้าเต็มเข้ากูสาเรเฉลี่ยที่ผมมามุดีบีโร่เป็นนั่นเสร็จตรงนี้มาส่วนนี้สงครามเลยไม่รู้จะเราที่มีอยู่สาบอะไรแล้วสงครามเช่นกันสวัสดีว่าตามมาเช่นเดียวเราเยียวยาสานเนี่ยด้วยแต่มีอยู่แต่มีพี่เนี่ยพี่ตัวไหนเนี่ยด่ากันเราจะเราไม่เสด็จเส้นออกมาไม่ยาวตีเลยด้วย บ้ามาปุ๊บเสียไม่ใช่บุลเลยจันนโรมีมาเลยใช่ไหมโอเคโอเคโอเคเสียบิดอ๋อเสียเด็กเกลือมีอะไรบ้างเนาะที่ส่งเพื่อเช็ดที่บ่บ่เนาะจันนโรได้บีอันนี้เนี่ยบ่เนาะอุยงกาเล่เด็กเกลือมีกุลาธรรมกาสายยาเกี่ยวกับยาดีสูรุจันนโรสุยาอาศัยอันนี้เนี่ยดาเน็กเล็กเลือบิดอ๋อดาบูทาร์ไลดามิวบ่เนาะเด็กเกลือมีอะไรจันนโรด้วยจงชีโร่ที่เกี่ยวกับมาสุยอ๋อไอ้เด็กเกลือมีจันนโรดามาที่จงชีโร่ที่เกี่ยวกับมาสุยอ๋
ကျွန်တော်တို့မြန်မာနိုင်ငံမှာဖိနှိပ်တယ်လို့ပြောတဲ့ကိစ္စရတွေကအခုဘင်္ဂလားဒေ့ရှ်မှာသူတို့လက်တွေ့ရင်ဆိုင်ပြီးတော့ဖြေရှင်းနေရပြီဆိုတာကျွန်တော်တွေ့ရတယ်အဲ့တော့မြန်မာနိုင်ငံအတွင်းမှာဒီကိစ္စတွေကလုံးဝပပျောက်တလောက်ဖြစ်နေတယ်ပေါ့နော်အဲ့ဒီနေမြေဒေသတွေမှာကျွန်တော်ရခိုင်အေးနဲ့ဖြစ်တဲ့တိုက်ပွဲတွေကလွယ်လို့ပေါ့နော်ဂျန်နဲ့ကိစ္စရတွေတော်တော်များများက ရှင်းလင်းနေတဲ့အခြေအနေမျိုးရှိတဲ့အတွက်ဒါတွေကတော့အခုဆရာမရှိဘူးဒါကြောင့်လည်းကျွန်တော်တို့အနေနဲ့ဘာပဲခြားလာခြားမှာအမိန့်ဘယ်လိုပဲခြားခြားလက်ခံဆောင်ရွက်ဖို့အတွက်အစဉ်သင့်ဖြစ်တယ်ဆိုတာပြောသွားတယ်လို့ကျွန်တော်တို့ထင်မြင်ယူဆပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲပြီးတော့လေဆရာကျွန်တော်တို့ဒါနောက်တစ်ခုအနေနဲ့ကတော့ဗောနော်ဒီကုလသမဂ္ဂရဲ့ဒါစုံစမ်း
ကျွန်တော်တို့တိုင်းပြည်ရဲ့ဒါတဖက်ကဒါဓမ္မရော်ရဲ့တရားစီရင်ရေးကိုပြန်ပြီးတော့ကြည့်တဲ့အခါမှာဆိုလို့ရှိရင်လေတချို့ကိစ္စရက်တွေနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့စီရင်ချက်ချမှတ်ပြီးတော့မကြခင်မှာပဲဒါပြန်လွန်ကြီးချမ်းသာဝင်ပြုလိုက်တာတို့ဘာလို့ပေါ့နော်အဲ့လိုမျိုးဒါဟိုနိုင်ငံတကာရဲ့ဝေဖန်စရာကိစ္စရမျိုးတွေကလည်းရှိတော့အဲ့ဒီအပိုင်းတွေမှာဆိုရင်ကျွန်တော်တို့
လူမျိုးနဲ့ဒါဂုံတိတ်ခအတွက်ဆိုပြီးတော့အခါမှာအဲတိုင်မင်္ဂပုဂ္ဂိုလ်ဦးဆောင်တဲ့အစိုးရအဖွဲ့ကိုထောက်ခံတဲ့ပြည်သူတွေတပ်သိပညာရှင်တွေရှိသလိုပေါ့နော်တစ်ဖက်ကလည်းလူခွင့်ရေးအခြေခံနဲ့ဒါလူနည်းစုတိုင်းသားတွေရဲ့အခွင့်အရေးတွေကိုထောက်ခံကာကွယ်ထောက်ခံပြီးတော့ဒါယက်တီကြတဲ့သူတွေလည်းရှိလာရှိနေပြန်တော့ဆရာအဲ့ဒီဒီကျွန်တော်တို့အမြင်မတူညီမှုနှစ်ခုအပေါ်မှာပေါ့
တော်တော်သတိထားဖို့လိုပါတယ်။ဘာဖြစ်လို့လဲဆိုရင်ကျခင်ကိစ္စတော့ကလည်းအဲ့ဒီဖြစ်ခဲ့တာတွေကိုထောက်ပြပြီးတော့ယခုအစဉ်ကစားလည်းမှာထည့်ရေးထားတာဖြစ်တယ်။အဲ့တော့ဒီလူမျိုးဘာသာရေးကိုအကြောင်းပြမယ်၊လူမျိုးရေးကိုအကြောင်းပြမယ်၊စုဘူးအောင်ကြွမယ်ဆိုတဲ့ကိစ္စရကကောင်းတဲ့လားလားတော့မဟုတ်ပါဘူး။အဲ့တော့ဒါနှစ်ဖက်လုံးအတွက်မကောင်းဘူးလေ။ကျွန်တော်တို့အဲ့ဒီလူတွေအတွက်လည်း
အပြင်ပေါ့လာမယ့်အစိုးရအဆက်ဆက်အနေနဲ့ဆိုရောဆရာဒီဟာအတွက်ကိုကျွန်တော်တို့ဘယ်လိုအမျိုးအမြင်မျိုးတွေနဲ့ဒါရင်ဆိုင်ဖို့အတွက်ပြင်ဆင်ထားဖို့လိုအပ်မယ်လို့ဆရာတိုက်တွန်းလိုတာမျိုးရှိပါအောင်မလဲခင်ဗျာဆရာ အဲ့တော့ကျွန်တော်တို့အမှုမစစ်သေးဘူးပေါ့နော်အခုကျွန်တော်တို့အမှုစစ်မယ်ဆိုလို့ရှိရင်လိုအပ်တဲ့တက်တွေကအထောက်အထားရဖို့အတွက်ကိုစတင်စုဆောင်တဲ့အစီအမံရှိသေးတယ် အဲ့တော့အဲ့ဒီအစ်မကျွန်တော်တို့အနေနဲ့ပူပေါင်းဆောင်ရွက်နိုင်တဲ့ကိစ္စအတိတက်နိုင်တယ်များပူပေါင်းဆောင်ရွက်ပေးတဲ့နဲ့အစောအပြောသလိုပေါ့နော်ဒီနေ့ထုတ်ပြန်တဲ့အစီရင်ခံစာလိုမျိုးကျွန်တော်တို့ပေးတဲ့နဲ့နောက်ပြီးတော့တခါကော်ဖီအာနာရဲ့အစီရင်ခံစာမှာပါတဲ့အချက်အလက်တွေကျွန်တော်တို့နိုင်ငံတကာတရားရုံးတရားသူကြီးတွေကိုတင်ပြဖို့လိုအပ်လာမယ်အဲ့ဒီတွေထဲကတူတဲ့အချက်အလက်တွေစုပြီးတော